အခုခေတ်မှာစီးပွားရေးလုပ်ဖို့ဆိုရင်ငွေအရင်အနေ30ချီရချီလိုတယ်လို့ထင်နေတော့မယ်လားတကယ်တော့ငွေ3သိန်းထက်ပိုတန်ဖို့ရှိရဲ့အရင်အနေကတက်လက်ထဲမှာရှိနေတာပါလူတော်တော်များများကပတ်စံမရှိလို့ဘာမှလုပ်မရဘူးလို့ပြောကြပါတယ်ဒါပေမဲ့ဒီနေ့ခေတ်က high capital ငွေအလုံးရင်းခေတ်မဟုတ်တော့ဘဲနဲ့ high skill ကျွမ်းကျင်မှုခေတ်ကိုရောက်နေပါပြီတဲ့မှာဖုန်းတစ်လုံးရှိရုံနဲ့အင်တာနက်ရှိရုံနဲ့အရင်အနည်း3သိန်းတောင်မလိုပဲနဲ့ဝင်ငွေရှာလို့ရတဲ့နည်းလမ်းမျိုးအများကြီးရှိပါတယ်ဘယ်လို skill တွေလဲဆိုတော့ဥပမာကြည့်ရအောင်နော် design skill Canva လိုမျိုး tool တစ်ခုကိုကျွမ်းကျင်အောင်လုပ်ထားပါ logo ဆွဲမလား social media post တွေလုပ်ပေးမလားတစ်ချက်ဆွဲရင်သိန်းနဲ့အထိရနိုင်ပါတယ် content writing စာသားတွေနဲ့လူတွေကိုဆွဲဆောင်နိုင်ရင် online shop တွေ company တွေအတွက် content ရေးပေးပြီးတော့အင်္ဂါနေ့အလုပ်လုပ်လို့ရပါတယ် audio voice အသံကောင်းမှုထက်ပြရတဲ့ပုံစံပိုအရေးကြီးပါတယ် audio book ဖတ်မလား video နောက်ခံစကားပြော voice over လုပ်မလားအရင်နေ့ကသင်ရဲ့အသံနဲ့ဖုန်းတစ်လုံးပါပဲဒီ skill တွေသင်ဖို့အတွက်ပတ်စံအများကြီးမလိုပါဘူး YouTube မှာအလကားသင်လို့ရပါတယ်ခက်တာကငွေမရှိတာမဟုတ်ဘဲနဲ့ချိန်ပေးပြီးလေ့လာဖို့ပြင်နေရပါအရင်အနည်းဆိုတာသင်ဖို့တူတာထဲမှာရှိတာပါဒီတော့ငွေမရှိဘူးလို့ညင်းနေမဲ့အစားဒီနေ့ကစပြီးတော့ skill တစ်ခုခုကိုကျွမ်းကျင်အောင်ချိန်ပေးကြည့်ပါသင်မှာရောဘယ်လို skill တွေရှိပြီးသားလဲဒါမှမဟုတ်ဘာလို့သင်ချင်လဲ comment လေးမှာရေးခဲ့ပြပါအောင်နော်